The science that we are today, the derived the idea of energy. So in the jungle, we are the idea of matter. So we are the jungle, we are and matter in the jungle. So we are going to machine the power of the chip in the jungle. That's the idea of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  the idea. Measurement essentially is the comparison process. Comparison process, no? Measurement, time process, comparison process. Time sheet, no? We know a jet, the other day, a jet, Buddha, she, our national yard. A physical quantity is the quantity. Now, she probably had a time that she had time that we had a time. It are you going to pop your head, comma, that can be measured. I will you have a time that you go time down. I will be the end of time that you will pop your head, comma, blue bones and a pop your head consists of a numerical magnitude. You know, time you are there, things in a comma, I will see me and a unit, a number. Unit through letter sign it, unit through the Japiame, and a move to a pet and a real hago, physical quantity, not he bought it at Dangalo, calling. A dom, you know, goes on a cabriole, physical quantity, go, not he died a bonzer, not formula Lucia. Q equal to NU, not he bonzer in a year. Usuraga, similar time dame, physical quantity. You know, a laya daimala, a nemo daimala, a teo daimala, a new daimala. A lai, aloni, physical quantity. Choosing kidaga, chilin at the nade. Pia kama, and suraga gonna adore a minu who feel like a numerical magnitude. Minu time dame, yaki, minapa mana, and sentitali at the matare, and pio, shoe. Usuraga, there are unit, no? Minu, they are the time dame unit. Physical types rather, no, usually, and the other time I repeat my length, and the other time, mass, stretch, go down, time, a thing go down, evolution at Angarica, physical types we call it. Now the car, derived types. Derived types rather, there are menu, usually, at Dangari, Mohovene, no, the same. That W Martin here at Dangari, in my area dime, area losing, and my layan and then it, that's a new dime, the new dime, no domain, Yalam, and the report, no? How to call volume, not to the layer, and then me and Domu Diary, and a velocity, not a new report, a velocity is Ragazaro, and Lane will be out today. A little new, that you should not a dime dime, Mahonte Harry will derive that not same what a dime dime, look for it. Hobby doesn't mean system of units. Unity is down here. System of units. Units demand, no? Semi-de here. Units in the good Samaru, a disatongu diame. Number one, the British system, no? British assemi. The metric system, no? Metric system, metric assemi. The assigned units in Yama, no? Diga unions, don't go diya. Data
Grading system ဆိုတာဘာလဲ metric system ဆိုတာဘာလဲ assignment ဆိုတာဘာလဲကြည့်အောင်နော် the grading system grading system ဆိုတာဒီ foot pound second နော်ကျမတို့အခြေခံအတိုင်းအတာတွေဖြစ်တယ်နော်အလျားတိုင်းနာနော် grade 2တိုင်းနာအချိန်တိုင်းနာအဲ့ဒီ၃ခုရဲ့နော် unit တွေကိုအခြေခံထားတာအမှဆိုရင်အလျားကိုတိုင်းရင် foot ကျမတို့လားလာပေနဲ့တိုင်းရယ်နော်နောက်တစ်ခါပေါင်မက်ဒရက်တူကိုတိုင်းတဲ့အခါကျရင်ပေါင်နဲ့တိုင်းရယ်ပေါင်ယူနိတ်တက်တယ်နော်နောက်တစ်ခါအချိန်ကိုတိုင်းတဲ့အခါကျရင်အချိန်ကြာဆုံးက second second unit ကိုတက်တယ်အဲ့လိုမျိုးနော်အတိုင်းတာ၃ခုကိုအချိန်ကြာ foot ပေါင် second ဆိုရယ်နော်ယူနိတ်ကလေး၃မျိုးနဲ့ကိုစားပြီးဖွဲ့စည်းထားတာ British system နော် British system လို့ခေါ်တယ်တနည်းအားဖြင့်သူ့ကို FPS system လို့ခေါ်တယ်system ကိုရေးတဲ့အခါကျရင် FAG PAG SAG ကိုရေးတယ်ကျမတို့ unit ကလေးတွေရေးရင်တော့ foot မှာ SAG လေးနဲ့ရေးရဲငါပေါင်ပေါင်မှာလည်း P P အစီအစလုံးလေးစလုံးပေါင်းနဲ့ရေးတဲ့အခါကျရင် P အသေးလေးနဲ့ရေးရဲ second မှာလည်း S ကိုအသေးလေးနဲ့ပဲရှိရယ်နော်ဟုတ်ပြီနောက်တစ်ခုက matrix system နော်matrix system မှာဆိုရင်ကျမတို့ကနှစ်ပိုင်းထပ်ခွဲတယ်เนาะ MPS system နဲ့ CGS system ဆိုပြီးတော့မှနှစ်မျိုးထပ်ခွဲလိုက်တယ် MPS system ဆိုတာကကျွန်တော်ကအလျာ land mass time အဲ့ဒီ၃ခုကိုတိုင်းတဲ့ unit တော့ land ကိုတိုင်းတဲ့အခါကျရင် MPS system မှာ meter လေးသုံးပြီးတော့တိုင်းတယ်เนาะနောက်တစ်ခါ mass ကိုတိုင်းတဲ့အခါကျလို့ရှိရင်လည်းပဲ kilogram unit ကိုသုံးတယ်เนาะtime အချိန်ကိုတိုင်းတာကတော့ second unit ကိုပဲသုံးတယ်။ဒါဆိုရင်ကျမတို့အခုငါသုံးခဲ့တဲ့အချိန်ခန်းတဲ့ unit သုံးမျိုးဒီ meter, kilogram, second အဲ့ဒီသုံးခုဖြစ်တဲ့အတွက်ကြောင့်ကျမတို့ကအဲ့ဒီ system ကို MPS system လို့ခေါ်တယ်။ကျွန်တော်ကလိုပဲ system ကိုရေးတဲ့အခါကျရင် MPS ကအကြီးနဲ့ရေးပြီးတော့ unit စလုံးပေါင်းလေးတွေကိုရေးတဲ့အခါကျရင်နော် m meter မှာ m အသေး kilogram မှာ k အသေး second မှာ s အသေးလေးနဲ့ပဲရေးတယ်ကိုင်းစားကမိထရားဟာလေးတွေကလည်းသူတို့နဲ့တက်ဆိုင်တဲ့ပြည်သူတာလေးတွေဖြစ်တယ်နော်နောက်တစ်ခါ CGS system CGS system ဆိုတာလည်းခုနကအတိုင်းပဲအလျားကိုတိုင်းတဲ့အခါမှာစင်တီမီတာ unit ကိုသုံးပြီးတော့ mass ကိုတိုင်းတဲ့အခါမှာ gram unit ကိုသုံးထားတယ်အချိန်ကိုတိုင်းရင် second ကိုပဲသုံးတယ်ဒါကြောင့်မို့သူကစင်တီမီတာ gram second သုံးခုကိုခြေခံတဲ့အတွက်ကြောင့်သူ့ကို CGS system လို့ခေါ်တယ်နောက်တစ်ခါ SI unitSI unit ဆိုတာကတော့เนาะ modified form เนาะအထူးပြုဖွဲ့စည်းထားတာဖြစ်တယ်ဘာလို့လဲဆိုတော့ MPS system of unit မြန်မာစကားကတည်ပြီးသား meter kilogram second unit 3မျိုးကိုအခြေခံထားတယ် MPS system ကိုအထူးပြန်ပြီးတော့ဖွဲ့စည်းလိုက်တာဒီ SI unit ဒါကြောင့်မြန်မာမှတ်ထားရမှာက MPS system မှာသုံးတဲ့ unit တွေဒီ SI unit တွေအတူတူပဲဖြစ်တယ်အဲ့ဒါဆိုရင်ကျမတို့ကလာ unit system လေးအဓိက3ခုတည်ပါပြီ British system မှာခုနက FPS system လို့ခေါ်တဲ့အခု metric system မှာနှစ်ခုထပ်ခွဲတဲ့ MPS နဲ့ CGS ပဲအဲ့ဒီမှာအခြေခံတဲ့ unit တွေအားလုံးဒီတော့အလျားကိုတိုင်းတဲ့ unit တွေပါတယ် mass ကိုတိုင်းတဲ့ unit တွေပါတယ်နော်အချိန်ကိုတိုင်းတဲ့ unit တွေအဲ့ဒီຢာဒီကိုပဲအခြေခံတာဖြစ်တယ်အဲ့တော့ကျမတို့အခုလာ British system နဲ့ metric system နဲ့ SI unit နဲ့ unit 3မျိုးစလုံးအကြောင်းကိုတည်ပြီးပေါ့နော်အဘိဇမရခုခုနကပြည်သူတဲ့ quantity နဲ့เนาะသူတို့နဲ့သက်ဆိုင်တဲ့ unit တွေကိုဆက်မှတ်ကြရလေးဆက်ပြီးထားတယ်။တမောင်းကုန်း column မှာပြည်သူတဲ့ quantity တွေကိုရေးပြထားတယ်เนาะ land mass time เนาะဆက်မှတ်ခုနအတိုင်းရဲ့အစီအစဉ်အတိုင်းနာ၃မျိုးဖြစ်တယ်။အလျားတိုင်းနာရဲ့ drift တိုင်းနာရဲ့အချိန်တိုင်းနာ၃မျိုးရေးပြထားတယ်။ဒီနောက်မှာတော့သူနဲ့သက်ဆိုင်တဲ့ unit တွေရေးထားတယ်เนาะအဲ့မှာ unit မှာ unit နှစ်ကွက်ဒွန်ထိတ်ဆုံး unit ကွက် MPS system ဟိုကနောက်ဆုံး unit SI နဲ့သူတို့နှစ်ခုဒီ unit တွေတူရောเนาะland အလျားကိုတိုင်းတဲ့အခါမှာ meter ကိုသုံးမယ် mass drift ကိုတိုင်းတော့ kilogram ကိုသုံးမယ် time အချိန်ကိုတိုင်းရင် second ကိုသုံးမယ်ဟုတ်ပြီဒါဆိုရင် CGS မှာကြည့်မယ်အလျားကိုတိုင်းတော့เนาะ CGS မှာ centimeter ဆိုတဲ့ unit ကိုသုံးရပြီးတော့ mass ကိုတိုင်းရင် gram ဆိုတဲ့ unit ကိုသုံးရတယ်เนาะအချိန်ကတော့ second နဲ့ပဲတိုင်းတာတယ်နောက်တစ်ခါ FPS unit မှာကြတော့เนาะအလျားကိုတိုင်းရင် foot เนาะပေနဲ့သုံးမယ် mass ကိုတိုင်းတဲ့အခါကြတော့ကျွန်မတို့အခြေခံမှာတော့ပေါင်လို့ပြောထားတာရှိရဲ့เนาะပေါင်အပြင်နောက်ဆိုင်ယူနစ်ကိုသုံးမိတယ်ဆို slug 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 เนาะ slug ဆိုင်ယူနစ်ကိုလည်းသုံးတယ်ဟာချိန်ကိုတိုင်းတဲ့ယူနစ်ကတော့ second ကိုပဲသုံးတယ်ဒါကြည့်လို့ရှိရင်မျိုးเนาะဒါသူနဲ့ physical quantity နဲ့ဒီနဲ့သက်ဆိုင်တဲ့ယူနစ်ရဲ့အုပ်စုတွေကိုเนาะခွဲခြားပြီးတည်ပြီးလို့ရှင်းပါတယ်
ဘေးဒီပုံလေးတွေကတော့เนาะမင်းတို့အလျာ measurement of land เนาะအလျာတိုင်းရဲ့အကြောင်းလေးပေါ့ဒါဆိုရှင်အလျာတိုင်းနာမှာကျွန်တော်အရက်เนาะပြန်နေပြအရက်တိုင်းနာဒီရက်ဒါ measurement of land ထဲမှာပါတယ်အတကဒီကကရိယာလေးတွေเนาะကျွန်တော်တို့အလျာကိုတိုင်းမှုသုံးလို့ရတဲ့ကရိယာလေးတွေเนาะမာ you lost เนาะ pay နဲ့သုံးလို့ရတဲ့အင်ဂျီထုတ်ရခါကြအတိုင်းတာကပေဂျူးတွေတုံးလို့ရတယ်နော်ပေဂျူးမအိဆောက်တဲ့ပေဂျူးရှိရဲအင်ဂျီအတိုင်းတာတိုင်းနဲ့ပေဂျူးရှိရဲနောက်တစ်ခါဒီမှာဆိုလို့ရှိရင်ဗာမီယာကလစ်ပါလို့ခေါ်တယ်နော်ကရီယာလို့တုံးပြီးတော့အာလာလုံးဝတဲ့အရာလေးရဲ့အလျားကိုတိုင်းလို့ရတယ်နောက်ဟိုဘက်ကဆော်ဝိုင်းချန်လေးကိုတုံးပြီးတော့ဒေါင်းပြီးနော်အဲဒါတိုင်းတိုင်းလို့ရတဲ့ဒါကြီးအကုန်လုံးကအလျားတိုင်းရဲ့မှရှာကရီယာလေးတွေပေါ့နော်ဒါ measurement of land နဲ့ပတ်သက်တဲ့ပုံစံလေးပါဒါလေးကတော့เนาะဟာ measurement of mass ကိုတိုင်းတာပေါ့အတိုင်း mass ကိုတိုင်းတဲ့အဇာပုံလေးပေါ့เนาะ mass ကိုတိုင်းတာအဲဒီဘက်ကဆိုလို့ရှိရင်ဒါ mass ကိုတိုင်းတဲ့ကရိယာလေးပေါ့เนาะ mass ဇာလေးနဲ့အဲ့လိုကြည့်ရပြောပြတာလေဟိုဒီဒါဆိုလို့ရှိရင် measurement of time ရဲ့နဲ့သက်ဆိုင်တယ်เนาะပုံလေးဒီပါနော်အချိန်တိုင်းနဲ့အချိန်တိုင်းတာလေးရဲ့ကရိယာလေးပြီးတော့အချိန်ကိုတိုင်းတဲ့အစရာလေးရောနော်အမှဆက်ပါပြီးသားရယ်ဟိုဒီအခုပြရမှာက standard ဖြစ်တယ် standard ဆိုတာက standard matching နော် standard is something or a reference နော် standard and standard matching ဆိုတာကတစ်စုံတစ်ခုကိုရည်ညွှန်းထားတာဖြစ်တယ် use by ဒီကိုအသုံးပြုတယ်ဒီနေရာမှာအသုံးလဲဆိုတော့ and measure for length mass and time measure တိုင်းတာဖို့အတွက်နော်စံတက်မှတ်ထားဖြစ်တယ်ဘာဒီကိုတိုင်းမို့လဲ for land အလျားတိုင်းမို့ mass တိုင်းကိုတိုင်းမို့ time အချိန်ကိုတိုင်းမို့လို့အတွက်နော်စက်မှတ်ထားတဲ့ unit တစ်ခုနော် standard စံတက်မှတ်ထားလို့ခေါ်တယ်နောက်တစ်ခုကြည့်အောင်နောက်တစ်ခုကဆိုလို့ရှိရင် unit နော်မင်းတို့ကိုကတော့ပြောတယ်ဒါ unit system ကြီးပြောပြပြီးဒါဆိုရင် unit ဆိုတာဘာလဲကြည့်အောင် unit ဆိုတာဒီ is the quantity or an amount နော်မင်းတို့ရဲ့အတိုင်းဒါပမာဏလေးဖြစ်တယ် unit ဆိုတာနော်သူကို use as အသုံးပြုတဲ့ a standard of measurement တိုင်းတာမှုရဲ့เนาะ standard measure တခုအဖြစ်သုံးထားတာเนาะသုံးထားတဲ့เนาะအတိုင်းတာပမာဏကလေးကို unit လို့ခေါ်တယ်ဒီအဲဆင်မာရို physical quantity တွေကိုเนาะအတိုင်းတာတွေကိုတိုင်းတဲ့အခါတိုင်းရင်ကိန်းကနဲ့အနည်းအများတွေရရှိတဲ့အခါမှာကဏ္ဍဖောင်းပွားမှုတွေရှိနိုင်တယ်အဲဒါကြောင့်မို့လို့အဲ့ဒီကဏ္ဍဖောင်းပွားမှုတွေကိုလာပြလက်အောင်ရေးသားတဲ့ရေးသားနည်းလေးနော်ဒီသားနည်းလေးကို standard form လို့ခေါ်တယ်နော်တနည်းအားဖြင့်သူ့ကို scientific notation လို့ခေါ်တယ်တင်းနည်းနည်းအများကြီးဖောင်းပွားနေအောင်ကျွန်တော်တို့တစ်တစ်လေးလေးနဲ့ပြန်ပြီးယူလိုက်တာအဲ့လိုရေးတဲ့အခါကျရင် standard form ကိုရေးတဲ့အခါကျရင်ကျွန်တော်တို့ clean sheet ကိုတစ်လုံးပဲအမြင်နဲ့ထားပြီးရေးတယ်တင်းကြီးတစ်လုံးပဲထားပြီးရေးတယ်ပြန်တဲ့တင်းကြီးကိုဒသမအနောက်တွေထားပြီးတော့ရေးတယ်နော်ပြီးရင်ကျမတို့ဒသမအရှိအတိုးလျှော့လောက်ကတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ရဲ့ဒသမအတိုးလျှော့ပုံမူတည်ပြီးတော့နော် 10 power ကြီးနဲ့ရေးပြရတယ်10 power ဒီ positive power နဲ့ negative power ဆိုပြီးတော့မှနှစ်မျိုးရှိတယ်အဲတော့မာ example 1ကျမဟို positive power နဲ့2မျိုး negative power နဲ့2မျိုး example ရေးပြထားတယ် example 1မှာဆိုလို့ရှိရင်နော် 3 2 0 4လုံးနော်အဲ့ဒါကိုကျမရှိမယ်အဲ့တော့3 2 0လေးလုံးမှာနော်သူကကိန်းကြီးဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ဆုံးမှာဒသမရှိတယ်။ဒီလိုရဲ့နောက်ဆုံးမှာဒသမရှိတယ်။အဲ့တော့ဟိုစင်မတော့ standard form နဲ့ရေးမယ်ဆိုတော့ standard form ရဲ့သဘောအရကိန်းကြီးဒီဘယ်နှလုံးမှရှိရမလဲ။တစ်လုံးမှရှိရမယ်။ဒါကြောင့်မို့လို့နော်3 2 0လေးလုံးကိန်း6လုံးရဲ့နောက်ဆုံးမှာရှိနေတဲ့ဒသမကိုဟိုအရှိကိန်းတစ်လုံးနဲ့ထားပြီးတော့ရွှေ့ပြီးလိုက်မယ်။ကိန်းတစ်လုံးနဲ့ထားစင်မဒီဘာကိုပဲကိန်းကြီးထားလိုက်မယ်ဆိုတော့3ကိုပဲကိန်းကြီးထားလိုက်မယ်။ထားပြီးတော့အဲ့ဒီ3ရဲ့အနောက်ကိုဒသမပို့ပြီးလိုက်တယ်။ဒါဆိုလို့ရှိရင်3 2 0လေးလုံးနောက်ဆုံးမှရှိနေတဲ့ဒသမဒီအိုးအရှိ3နဲ့2နဲ့ကြားတဲ့ထူစမဒသမကိုရှိပြီးလိုက်တယ်။ဒါဆိုရင်ကျမရဲ့ဂိမ်းဒီဘယ်လောက်ဖြစ်သွားလဲ 3.2 ဖြစ်သွားတယ်။ဟိုနောက်ဆုံးမှဒသမဒီ3နဲ့2နဲ့ကြားအောင်ရောက်သွားလို့ 3.2 ဖြစ်သွားတယ်။အဲ့တော့ကျမဒီဒသမကိုဘယ်နှလုံးရှိလိုက်လဲ။အနောက်က304လုံးနဲ့1လုံးနဲ့ရှုလိုက်တဲ့အခါကျတော့ကျမဒီဒသမဘယ်နေရာရှုလိုက်လဲ9နေရာရှုလိုက်တယ်။အရှိကိုရှုရဖြစ်တဲ့အတွက်ကြောင့်ကျမရဲ့တန်းပါဝါဒီ positive power နဲ့ရှုရတယ်။ဒါဆိုလို့ရှိရင်9နေရာရှုတဲ့အရှိကိုရှုတဲ့အတွက် 10 power plus 5 ဒါဆိုကျမရဲ့ gain ဒီ 3.2 into 10 power 5နောက်တစ်ခု example 2 example 2မှာဆိုရင် 0.
10 to the power minus
ဒီနေ့ကျွန်တော်တို့ဒီအသေးမှာဆိုရင်เนาะဒီနေ့အသေးမှာဆိုတော့ဘယ်နှမျိုးရှိလဲဆိုတော့ခုနှစ်မျိုးရှိတယ်ဖန်ဒို ပီကို နန်နို မိုက်ခရိုမီလီ စန်တီ ဒက်စီ ဆိုပြီးတော့မှเนาะဒီနေ့အသေးခုနှစ်မျိုးရှိ ตัวบีน่ามาไนยูนิคลีเยซินเดอร์เนาะซินเดอร์ก็ติงกีดาฟันโดเยติงกีดาเอสเอทีพีโกพีเอทีนาโนเอ็นเอทีไมโครไมโครติงกีดาก็รอมิวลีเนี่ยอยู่เลยเนาะมิวโลขอเลยมิลลีเอ็มเอทีเซนตีพีเอทีเดซีพีเอทีโอเวบีน่าก็มาจากฟักเตอร์เนาะตัวเยตัมโมลีนะไอ้ ยูนิตนี้เนี่ยตัมโมนี้ดิพี่ทาชิฟันโดอัพဆိုရင်သူ့ရဲ့တัมโมဒီတန်းထိုးတဲ့ပါဝါ -15เนาะအဲ့ဒါကိုအကျယ်ပြန်လိုက်ရင် 0.06 လေးလုံးအောင်မှရှိပါမှာ 0.00 เนโนแอนซูนบลาชิเลแทนบาวะไมนัส9เนาะมิลลิโอเซตตาวมาจีเนาะไมโครนิวซูเรนแทนบาวะไมนัส6มิลลิแอนซูเรนแทนบาวะไมนัส3เซนติเซนแทนบาวะไมนัส2เดซิเซนแทนบาวะไมนัส1เนาะถ้าก็ยูนิตอธิเดียแทนมูลีนี้นอกจากว่าเดี๋ยวนอกจากสยามมาจ้ะแล้วยูนิตอธิเนี่ยแทนมูลีนี้ทาเลยเนาะยูนิตอธิก็เป็นမျိုးရှိလဲဆိုရင် 6 ကိုကီလိုမဂဂိုင်ဂါခေရာဆိုပြီးအရင်ချက်မျိုးရှိတယ်ဇက်ကတင်ဂီတာကဒီအေနော်စင်တာလေးတွေပါကြည့်နော်ဇက်ကတင်ဂီတာဒီအေဟက်တိုအေချ်ကီလိုခေမဂဂအမ်ဂိုင်ဂါဂျီခေရာတီဆိုပြီးတော့မှရှိတယ်ဒီအကြီးနော်အဲ့တော့မဂဂအမ်အကြီးဂိုင်ဂါဂျီအကြီခေရာတီအကြီနဲ့ရေးတယ်အဲ့တော့ဇက်ကတန်မိုးဒီ10ပါဝါ9 ဟက်တိုက10ပါဝါ2ကီလို10ပါဝါ3မဂါ10ပါဝါ6ဂိုင်ဂါ10ပါဝါ9ခြေရာ10ပါဝါ12နော်ဒီကတော့အပေါင်းတန်မိုးတွေပြီးတော့နော်ပေါ်စတစ်ပါဝါတွေပြီးတော့သုံးပါရှိရယ်ဆိုရင်ကျွန်တော်တို့လာဆိုင်ဒီဖစ်နိုတေးရှင်းတွေအကြောင်းလည်းသိပြီးပြီဒက်စီမန်နိုတေးရှင်းတွေအကြောင်းလည်းသိပြီးပြီလာပရီဖစ်ဂရီရဲ့တန်မိုးလေးတွေလည်းသိပြီးပြီဆိုကျွန်တော်တို့လေ့ကျင့်ဝင်နေသွားမယ်နော် The density of water is 1.0 gram per centimeter cube. Density of water, density 1.0 gram per centimeter cube. Converge, no? This value เนาะเอ็กซ์ไซมูကိုပြောင်းပေးရမယ်သူအဆိုင်ယူနစ်ဘာယူနစ်ဖြစ်အောင်ပြောင်းမယ်လဲအဆိုင်ယူနစ်ဖြစ်အောင်ပြောင်းမယ်เนาะအဲ့တော့မီနိုတီဗီတာကเนาะအဆိုင်ကျွန်တော်ကသုံးထားတဲ့ဂရမ်စင်တီမီတာဆိုတာဒီအမီနိုတီဗီတာဒီဂျီအက်ယူနစ်တွေဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ဘာယူနစ်ပြောင်းပေးရမလဲအဆိုင်ယူနစ်ပြောင်းပေးရမယ်ဒါဆိုရင်မီနိုအဆိုင်ယူနစ်မှာဘာရှိလဲเนาะဂရမ်ရဲ့ เนาะกรัมเซลซีเซียสยูนิตดาဆိုသူရဲ့အဆိုင်ယူဒီပါလဲဒီလိုပဲဒါဆိုကျွန်တော်တို့ကဂရမ်ယူကီလိုဂရမ်ဖြစ်အောင်ပြောင်းပေးရမှာပဲနောက်တစ်ခါစင်တီမီတာစင်တီမီတာရဲ့အဆိုင်ယူဒီပါလဲမီတာဒါဆိုကျွန်တော်တို့ကစင်တီမီတာပါဖြစ်အောင်ပြောင်းမလဲမီတာဖြစ်အောင်ပြောင်းပေးရမှာနော်အဲ့လိုမျိုးဖြစ်အောင်ပြောင်းခိုင်းတာအဲ့ဒါကျွန်တော်တို့ကပေးချက်ကလေးရေးမယ် The density of water ရေးရဲ့တိကျစားဒီ equal to ဘယ်လိုလုပ်ပေးထားလဲ1 gram per centimeter cube ကျမတို့ကအဲ့ဒါကိုဟုတ်လားပါဝါထည့်ညွှန်းလေးကိုဒီလိုက်ဂရမ်ပါစင်တီမီတာကျုဆိုစင်တီမီတာကျုမှာပါဝါထည့်ညွှန်းလေးဘာလေးနဲ့ဖြစ်နေလဲမိုင်းနဲ့မိုင်းနက်၄ဒင်းထားအထိပ္ပယ်ဒီအဲ့ဒါစားတဲ့အထိပ္ပယ်ဖြစ်တဲ့အတွက်ကျမတို့ကအတုကိုအစားပုံထဲနဲ့ကြောင်းရေးလိုက်မယ်ဒါဆိုကျမဒီ 1 gram ကိုတီးပြီးတော့1 centimeter cube နဲ့ဘာလို့ရမလဲစားရမယ်ဒါကြောင့်အောက်မှာဒီလားအစားပုံနဲ့နည်းနည်းရေးထားရနော်ပန်းဝေးမှာက 1 gram 1 gram ကိုတီးပြီးတော့ နော် centimeter cube ကိုပိုင်းခြေချလိုက်တဲ့အခါမှာ centimeter cm cube ပေါ်က minus လေး ဒီပါဖြစ်သွားလဲ plus ဖြစ်သွားအဲ့ဒါ cm cube cm cube ဆိုတာဒီ centimeter ဘယ်နှခါလဲ 3 ခါ ဒါကြောင့်မင်းကပိုင်းခြေမှာ 1 cm into 1 cm into 1 cm ဆိုပြီးတော့မှ 3 ခါလောက်ရတယ်
ဆင်မကတော့ unit ကလေးကိုဘာပုံစံနဲ့ရေးရလဲအစားပုံနဲ့အပိုင်းပုံနဲ့ရေးရလိုက်တယ်ပြီးရင်ဆင်မကတော့ပြောသလိုပဲဘာပြောင်းရမလဲ gram ကို si နဲ့ပြောင်းချင်ဘာပြောင်းရမလဲ kilogram ပြောင်းရမလဲဒါဆိုသူရဲ့စွတ်တက်ချက်ကလေးသိရမယ် 1 kilogram equal to ဘယ်လောက်ရှိလဲ 10 power 3 gram เนาะအကျယ်ဖြစ်ရင်တော့ 1000 gram ပေါ့เนาะ as a 1 kilogram equal to 10 power 3 gram เนาะဒါကြမှာ gram ကို kilogram ပြောင်းရမယ်ဆိုဒီစွတ်တက်ချက်ကိုသိရမယ်နောက်တစ်ခါ centimeter ကိုနားလို့ဘာပြောင်းရမလဲမီတာပြောင်းမယ်ဒါဆိုသူရဲ့စက်တက်ကြလေးရဲ့သိရမယ် 1 meter equal to 10 power 2 centimeter เนาะ100 centimeter ပေါ့နော်အဲ့စက်တက်ကြလေးနှစ်ခုကိုဒီမှာဆက်မပဲပြောင်းရမှာဖြစ်တယ်เนาะဒါဆိုရင် gram ကို kilogram ပြောင်းမယ် centimeter ကို meter ပြောင်းမယ်ဟုတ်ပြီဒါဆိုရင်ကြည့်မယ် gram ကို kilogram နဲ့စက်တက်ကြမှာက 1 kilogram equal to 10 power 3 gram ဆိုတော့ဆင်မက gram ကို kilogram ပြောင်းချင်တော့ 10 power ဒီ unit 10 power ဒီလက္ခဏာပြောင်းမယ်ဟုတ်ဖြစ်သွားမယ်အဲ့ဒါဆိုရင် 10 power minus 3 ဖြစ်သွားမယ် 1 into 10 power minus 3ဒါဆိုရင် gram ဒီပါဖြစ်သွားပြီလေ kilogram ဖြစ်သွားပြီတနည်းအားဖြင့်1000နဲ့စားတဲ့သဘောပဲအဲ့လိုပဲအောက်မှာလဲ centimeter နဲ့ meter ပြောင်းမယ်အဲ့တော့စက်တက်က 1 meter equal to 10 power 2 centimeter ဒီစင်ဘက်ကအဲ့ဒီ centimeter meter ပြောင်းချင်တော့ခုနလိုပဲထည့်ညွှန်းလေးပြောင်းနေအောင်လိုက်ပေါ့ 10 power minus 2အဲ့ဒီနေရာတရားနဲ့စားရတဲ့ဒါဆိုရင် 1 cm နေရာမှာဘယ်လောက်ဖြစ်တာလဲ 10 power minus 2 meter ရဖြစ်တာအဲ့တော့ 1 cm က 3 ခါဖြစ်တဲ့အတွက် 10 power minus 2 meter into 10 power minus 2 meter into 10 power minus 2 meter ဆိုပြီးတော့မှအဲ့လိုဖြစ်တာအဲ့တော့ပန်းဝေမှာက 10 power minus 3 kg ပန်းချေမှာက 10 power minus 2 3 ခါမြောင်းလိုက်တော့เนาะအခြေတူထက်ကိန်းလေးကိုမြောင်းရင်ထက်ညွန်းတွေဘယ်လောက်ရလဲပေါင်းရတယ်ဒါဆို minus 2 minus 2 minus ဆိုဘယ်လောက်ဖြစ်တာလဲ10 power minus 6เนาะမီတာတွေကိုမြောင်းလိုက်တော့မီတာ3ခါမြောင်းလိုက်တော့ဘာဖြစ်သွားလဲမီတာကျူဒါဆိုရင် 10 power minus 3 kg by 10 power minus 6 မီတာကျူဆိုဖြစ်သွားတယ်အဲ့ဒါကိုကျမတို့10 power ကိုအပေါ်တင်လိုက်တယ်ထမ minus 6ကိုအပေါ်တင်လိုက်ဘာဖြစ်သွားမလဲ plus 6ဖြစ်သွားမှာဒါဆိုရင် minus 3နဲ့ plus 6နဲ့ရှင်းလိုက်တော့10 power 3ဆိုပြီးတော့မှပြန်တယ်အဲ့လိုပဲမီတာကျူကိုအပေါ်တင်လိုက်တော့မီတာကျူရဲ့အရှိန်မှာ minus 6ပြန်တက်လာတယ်အဲ့တော့ kilogram per meter ဖြစ်တာ။ဒါဆိုကျွန်မတို့ဒီခေါင်းတော်က CGS unit ကိုဘာ unit ပြောင်းလိုက်ပြီလဲ SI unit ပြောင်းလိုက်တာဖြစ်တယ်။ 10 power 3 kilogram per meter ကျစီပြောဖြစ်တာ။ဟုတ်ပြီ။နောက်တစ်ခု exercise 4 နော်။နံပါတ်4ကိုကြည့်အောင်။နံပါတ်4မေးခွန်းလေးက find the area of one page of the book.Whose dimensions are 20 cm and 25 cm in cm square and then convert this value to meter square. No? So, first, let's find shaba, the area of, no? Shabi amle, area shabi amle, one page of the book. So, oye, samye na da kuye, no? Area shabi amle. Whose dimensions, no? So, yes, ahli ya nenda muri bitare.20 cm into 25 cm ဒါဒီအလျားနဲ့အနံကိုပေးထားတာဖြစ်တယ် dimension ကိုပြောလိုက်တာနဲ့မင်းတို့ကလာအမြောက်ပုံအဲ20 cm into 25 cm ကို integer ရေးပေးထားတာဒီတော့ဒီအလျားအနံကိုပေးထားတာဖြစ်တယ်အဲ့ဒါကိုနော်ငခုမြောက်ရင်ဘာရမလဲ centimeter square နဲ့ရမယ်နော်အဲ့တော့မင်းတို့ကဘနော်ကစနစ်နာလေးရဲ့ area ကို centimeter square နဲ့ရှာပေးရမယ် and ပြီးတဲ့အခါမှာတော့ convert ဘာလုပ်ပေးရမလဲပြောင်းပေးရမယ်မင်းတို့ရထားတဲ့ centimeter square ကိုဘာပြောင်းပေးရမလဲဆိုတော့ and this value to meter square ဘာလေးပြောင်းပေးရမလဲ meter square လေးပြောင်းပေးရမယ်။ဟုတ်ပြီဒါဆိုကျွန်တော်ဆုံးရလို့ပဲ page ကလေးရေးမယ်နော်ဘယ်သူများ page ချက်ကဘာလဲ the dimension of the book နော်စာအုပ်ရဲ့နာစာအလျားအနံကိုပေးထားတယ်အဲ့ဒါဒီ20 cm and 25 cm ဆန်စင်မရအဲ့နှစ်ခုကိုမြှောက်လိုက်မယ်20နဲ့25ကိုမြှောက်လိုက်တော့900ရမယ်centimeter နဲ့ centimeter မြောက်တော့ဘာရမလဲ centimeter square ဒါဆိုရင် 500 centimeter square เนาะ900 centimeter square ဆိုပြီးတော့မှမင်းတို့ centimeter square အဖြေကိုရပါပြီအဲ့ဒါဆိုဘာပြန်ပြောင်းခိုင်းလဲ meter square ပြန်ပြောင်းခိုင်းမယ်ဆောနောက်က number 3ပုံစံလေးလိုပဲ centimeter ကို meter ပြောင်းအောင်မဖြစ်တဲ့အတွက်စွတ်စွတ်ချင်းသိရမယ် 1 meter equal to ဘယ်လောက်ရှိလဲ 10 power 2 centimeter ရှိတယ် centimeter ကို meter ပြန်ပြောင်းချင်ရင် 10 power ကိုဘာလက္ခဏာနဲ့ရေးရမလဲ minus နဲ့ရေးရမယ်ဒါဆိုရင် 10 power minus 2နဲ့ရေးပြရမယ်ဒါဆိုလို့ရှိရင်เนาะအဲ့တော့900 centimeter square ကို meter square ပြောင်းချင်တယ်ဒါဆိုရင်900 into เนาะတစ်တည်းတည်းကဘယ်လောက်ရှိလဲ 10 power minus 2 meter ရှိတယ် square တင်ထားတဲ့အတွက်ကြောင့်မို့အဲ့ဒီ 10 power minus 2 meter ကိုလည်းဘယ်နဲ့ထပ်တင်လိုက်မလဲနှစ်ထပ်တင်လိုက်မယ်
no? As so, higher into 10 power minus 2 go net head in a plug, 10 power minus 4 meter go net head in either meter squared. As a summary, it will be higher into 10 power minus 4 meter squared. And I was a Moroccan and a little lot of no? Scientific notation in a year. Like, I am a machine that the mouse and machine open in the ashley. Then the ashley like the ashley one in the ashley like the other mouse. Plus two to the solution five and now a point zero. Easy, I'm a little bit five into ten power two. Eight more two, and so no machine at ten power minus four. Now, do it on that comma, like then ten power minus two. That's a summary at the 5 × 10⁻². Hobby not a number 5. Now, number 5 guys are write down. Yipi bari in powers of 10 bani yamle. 10 power in a yikaina. Minugu standard form of any yikaina. No, but then we look at the value of the following quantity. Now, I'm a bit higher at dangari when minugu standard form of yikaina. Among the ABCD label bit higher. Now, number A would yaw, number E. 60. And F lo yi thara, and so minu kuna prefix ya ma di thara, and so ba le, nano, no? F so ba ga farad go bia ra, no? Aro, minu go bita 60 nano farad. Taso se maru ga nano le go tuya ne, tuya temu go minu ha, sa ya ma di bita pita adro tamu, tuya temu li temu. Taso 60 into nano temu di blau shi le, 10 power minus 9. Taso 60 into 10 power minus 9 farad. So, we are going to use standard form, not 10 power 2, but standard form. We are going to use the same form. How do we use the same form? The same form. The same form is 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 10 power plus 1 is, so 10 power minus 9 is, she and I do 10 power plus 1 is, minus 8. That's what I say, my appeal is, 6 into 10 power minus 8 farad. Now, number B, 500 megawatt, no? MGM mega, W is a watt, good, megawatt. That's the same, Maruga. Prefix yama, no? Then you need a G prefix yama, mega the muli teme, mega the muli blushile, 10 power 6. As you say, my yime, higher 500 into 10 power 6 watt. Obi, it out the mashime, higher ye now so much bashile, the mashie. Then a formula you say, think you about the lone way you lay, fight the lone way you lay. That's what you mean. Tonya and now got the mago, find out here on Penania, she like lay. Nenia, a she would Nenia, she like that it was on 10 power plus 2. Now, 5 into, no? 10 power 2. 10 power 2, no, so not 10 power 6, no? She like the 10 power 8. That's the same, my appear the 5 into 10 power 8 watt. I'll be number C, number 3, 1000 millimeter so be on my bit higher, no? 1000 millimeter, mm, so millimeter. She got m one milli, and now got m one meter, no? Millimeter. The Mardala she, he met 1000 into milliliter, multiply she left 10 power minus 3. That's it. 1000 into 10 power minus 3 meter, pimabo, no? I'll be in our same Margonalo with Senna found young me. Senna found the game he hit along with her mate, that's what doesn't matter. Pay song at the mat, only an offer at the mat, same of an area she like it. Lilon shui like this. That's why 2 into she will lilon shui like a demawaga plus 4. At all, 2 into demawa plus 4 ne. Now, minu gonna eat her demaw minus 3 ne. She like the blouse and le, 10 power 1. That's why minu actually 2 into 10 power 1. Now, so 2 is uniquely meter demaw. Hobby number D ga 400 microcoulomb. Na CO coulomb no pepare. 400 micro coulomb, no? We answer 400 into micro, then multiply it, 10 power minus 6, no? At 10 power minus 6 coulomb. How we does it go now? Look at you, man. Now we saw one that the go 4 now, lady, nani, actually, at 10 power 2. At 10 power 2, ne, 10 power minus 6, ne, she like 10 power minus 4. That's why 4 into 10 power minus 4 coulomb, yame.
ဟုတ်ပြီဒါဆိုမင်းတို့ရဲ့စာမျက်နှာ9မှာရှိရဲ့နော် exercise message ကိုဆက်ကြည့်အောင်အဲ message မျိုးပေါ်မှာကြည့်လိုက် the thickness of the rim of printing paper is 5.2 cm လို့ပေးထားရှိရဲ့နော် thickness ဆိုတာအထူးနော် rim of printing paper ဆိုတာကအဲ print ထုတ်တဲ့စာရွက်နော်ပေါ်ပုံးနှင်းထုတ်တဲ့စာရွက်တထုပ်ရဲ့အထူးပေးထားအဲစာရွက်တထုပ်ရဲ့အထူးဒီ 5.2 cm နော်ဆီဆီပေါ်အထူးပေးထားတာပြည့်စက်ပြား it contains သူ့မှာပါဝင်တဲ့500 sheet of paper နော်အဲ့ဒီစာရွက်တထုပ်မှာပါပါလဲစာရွက် sheet of paper စာရွက်အရွက်ပေါင်း500နော်အရွက်900ပါလဲဟုတ်ပြီ what is the ပါမီလဲ the average thickness နော်ဖြဲမြအထူး one page of paper နော်စာ one sheet of paper စာရွက်တရွက်ရဲ့ဖြဲမြအထူးကိုရှာပါဖြဲမြခြင်းကိုလိုချင်မင်းတို့ငငယ်ရနော်သင်ထားမှာတင်မှုရဲ့ဖြဲမြခြင်းကိုလိုချင်စုစုပေါင်းကိုဒီအညီအတွက်လဲစာအဲ့ဒါဆင်မတော့ခုဒီမှာစုစုပေါင်းအထူဒီဘယ်လောက်လို့ပြီးလဲ 5.2 cm စုစုအရေအတွက်ဒီဘယ်လောက်လို့ပြီးလဲ 500 ရှိเนาะအရွယ် 900 လို့ပြီးရဲ့အဲ့ဒါဆင်မတော့ဒီ 5.2 cm ကိုဘာနဲ့စားမှာလဲ900နဲ့စားအဲ့တော့အောက်မှာဆင်မကမိခွန်းနဲ့အတိုင်းပြချက်ထားလိုက်တယ် the average thickness of one sheet of paper equal to 5.2 cm ကို500 900เนาะ900နဲ့စားမယ်ပေါ့စုစုပေါင်းဒီအရေအတွက်နဲ့စားလိုက်ဟုတ်ပြီဆင်မလွယ်သွားအောင် 5.2 cm ကိုဒီ900ကိုပုံစံနားလိုက်တဲ့ standard form ပုံစံ 5×10^2 เนาะဒါဆိုရင် 5.2 5နဲ့စားလိုက်ရုံပဲဒါဆိုအဖြည့်ဒီ 1.04 ရမယ် 10^2 ကိုအပေါ်တင်လိုက်ရင်ဘာဖြစ်သွားမလဲ 10^-2 မင်းတို့ရဲ့အဖြည့် unit ဒီဘာနဲ့ဆင်လဲ cm ရမယ်ဟုတ်ပြီမိကုန်းနောက်ဆုံးမိကုန်းကြောင်းကြည့်လိုက် express your answer เนาะ express ဖော်ပြပါ your answer เนาะမင်းတို့ရဲ့အဖြည့်ကိုဘာနဲ့ပြရမလဲ in SI unit ဒါဆိုဆရာမတို့ကတော့ cm နဲ့ထွက်ထားတာမဟုတ်ဘူးလားအဲ့ဒါကိုဘာယူနစ်ပြောင်းပေးရမလဲအစိုင်ယူနစ်ပြောင်းပေးရမယ်ဒါဆိုရင်စင်တီမီတာကိုမီတာပြောင်းခိုင်းတာသူရဲ့စုသက်ချက်ကလေးပြန်ယူကြည့်လိုက် 1 meter equal to ဘယ်လောက်ရှိလဲ 10^2 cm ရှိဟုတ်ပြီဒါဆိုဆရာမကအခုစင်တီမီတာကိုဘာပြောင်းရမှာလဲမီတာပြောင်းရမယ်ဒါဆိုရင် 10^2 ဒီဘာဖြစ်သွားမလဲ 10^-2 ဖြစ်သွားအဲ့ဆိုရင် 1.04 ×-2 ကိုဘာလေးနဲ့ညှောင်းလိုက်မလဲ 10^-2 meter နဲ့ညှောင်းလိုက်အဲ့ဆိုရင် 1.04 into ဘာဖြစ်သွားမလဲ 10^-4 meter ဖြစ်သွားမယ်ဟောဒီဒါဆိုရင် exercise number 7လေးကိုကြည့်အောင် number 7က the mass of 1 liter of water is 1 kg เนาะအဲ့တော့ရေ 1 liter ရဲ့ mass တန်ဖိုးဒီ 1 kg လို့ပြီးထားတယ် fine ရှာပါ the mass of เนาะ mass ကိုပဲရှာပေးရမယ် 350 milliliter purifying drinking water တန့်စင်ထားတဲ့ရေ 350 milliliter ရဲ့ mass ကိုရှာပေးပါတဲ့နော်အဲ့ဆိုလို့ရှိရင်အဲ့ဒါဆရာမတို့ကတော့ခပေးထားတော့ရေက1 liter ဆိုလီတာနဲ့ပေးတယ်အခုမေးရခါကျတော့350 milliliter ဆိုပြီးတော့ milliliter နဲ့ပြန်ပြီးအဲ့ဒါဆိုဆရာမတို့က unit ကိုတူသွားမှနိုင်ရှင်ရမှာမလို့ unit တူအောင် 1 liter လေးကိုဆရာမကပြောင်းမလဲ milliliter ပြောင်းလိုက်မယ်ဟုတ်ပြီရေ 1 လီတာမှာ 1000 မီလီလီတာရှိရဲဒါကြောင့်သူ့ရဲ့ပုံလေးကစက်တွေကြက်လေးရေးမယ် 1 လီတာ equal to 1000 မီလီလီတာဟုတ်ပြီဒါကျွန်မတို့ခုန1လီတာနေရာမှာ1000မီလီလီတာလို့ပြောင်းရလို့ရပြီဒါဆိုကျွန်မတို့အောက်ကပေးထည့်ရေးမယ် the mass of 1000 မီလီလီတာ of water equal to ဘယ်လောက်ကီလိုဂရမ်ပေးထားလဲ1ကီလိုဂရမ်ရေ 1000 မီလီလီတာရဲ့တန်မှုဒီ1ကီလိုဂရမ်1000မီလီလီတာရဲ့ mass တန်မှုက1ကီလိုဂရမ်နော်အဲ့တော့သူကရှာခိုင်းတော့350 milliliter ရဲ့ mass တန်ဖိုးမိရဲ့ဒါကြောင့်350 milliliter မှာဆိုရင် mass တန်ဖိုးကဘယ်လောက်လဲလို့ question နဲ့ထားလိုက်တယ်။ဟုတ်ပြီ၃ချက်တန်းနည်းနဲ့အတွက်မှာဖြစ်တဲ့အတွက်အနည်းလို့တော့ဘာစားကြည့်လဲအများစားကြည့်ဒါကြောင့်မို့လို့350 milliliter ကိုဒီဘယ်လောက်နဲ့ပြန်စားမလဲ1000 milliliter နဲ့စားပြီးရင်ညာဘက်ထက်မှရှိတဲ့1 kg ချမြောက်လိုက်မယ်။နောက်ပြီးတော့ဆိုရင်အဲ350ကို1000နဲ့စားလိုက်တော့ဘယ်လောက်ရလဲ 0.35 နော်ကျမတို့ဒီ mass ကိုရှာနေတဲ့အတွက်ကြောင့်ဗာ unit လေးပြန်ဆွဲထားလဲ kilogram unit လေးပြန်ဆွဲထားအဲ့ဒါဆို 0.35 kilogram ရမယ်ဟုတ်ပြီနံပါတ်8မိန်းကလေးကြည့်အောင်နံပါတ်8မိန်းကလေးက the sun is a medium sized star နော်နေဒီအလလတန်းစားတဲ့လုံးဖြစ်တယ်In the Milky Way galaxy ထဲမှာเนาะငကငွေတန်း galaxy ထဲမှာ which includes the sun နေပါဝင်တယ် there are 100 billion stars ဆယ်ပေါင်းเนาะ100 billion ရှိတယ်လို့ပြောထားတယ်เนาะ write down ရေးပါ the figure เนาะအဲ့တန်မှုကို in the
ဘာပုံစံနဲ့ရရမလဲဆိုတော့ standard form ပုံစံနဲ့ရရမယ်100 billion ဆိုတာသိရအောင်မှာတုံးရတယ်အများကြီးထည့်ရမှာအဲ့ဒါကိုကျွန်တော်တို့ကအချင်းချင်း standard form ပုံစံနဲ့ယူရမယ်ဟုတ်ပြီသူရဆိုတဲ့1 billion မှာဘယ်လောက်ရှိလဲဆိုလို့ရှိရင် 10 power 9 ရှိတယ်ဟုတ်ပြီဒါဆိုကျွန်တော်အဲ့ဆိုတဲ့ဒီထားလိုက်မယ် 1 billion equal to 10 power 9ကျွန်တော်ကျေရည်တွေဒီဘယ်လောက် billion ရှိရလဲ100 billion ရှိတာအဲ့တော့100 billion equal to ဆိုပြီးတော့မှ100 billion မှာဘယ်လောက်လဲနော် 1 billion မှာ 10 power 9 ဆိုတော့100ဆို 10 power 9 နဲ့100နဲ့ညှောင်းလိုက်ဟောသူ့ကို standard form ကြီးရမှာဖြစ်တဲ့အတွက်ကြောင့်100ကိုကျွန်မ standard form ပြန်လိုက်တယ် 10 power 2ဖြစ်သွားတယ်နော်အဲ့ဆိုရင် 10 power 2နဲ့ 10 power 9နဲ့ရှင်းလိုက်တော့ဘယ်လောက်ရလဲ 10 power 11 တော့နော်10ပေါင်း 10 power 11အဲ့လိုမျိုးအကျဉ်းကတော့လိုမျိုးကနေအကျဉ်းကိုအကျဉ်းချုပ်ပုံစံနဲ့အခု 10 power နဲ့ရှင်းလိုက်တာနော် standard form ကြီးရဖြစ်တယ်ဟုတ်ပြီအခု exercise 9ကိုကြည့်ပြအောင်နံပါတ်9လေးခုလေးရဆိုတော့ဒီလား the tissue officer ဆယ်တခုရဲ့ tissue ဒီ 70 angstrom a ပေါ်မှာအဆက်ကလေးတင်လာတာကို angstrom လို့ခေါ်တယ်နော်အထူတိုင်းနဲ့ unit ကလေးဖြစ်တယ်နော် 70 angstrom thick နော်အထူ50 angstrom ရှိတယ်ဟုတ်ပြီ 1 angstrom မှာဘယ်လောက်ရှိလဲ 10 pound minus 10 meter ရှိတယ်နော်ဟုတ်ပြီဘာရှာပေးရမလဲဆိုတော့ find the thickness of tissue tissue လေးရဲ့အထူကိုပဲရှာပေးရမယ် in terms of an inchမင်းတို့ဘာယူနစ်နဲ့ပြန်ပြခိုင်းလဲ inch เนาะလက်မယူနစ်နဲ့ပြခိုင်းသူကပေးထားတော့ angstrom unit နဲ့ပြီးထားပြီးတော့မင်းတို့ကိုပြခိုင်းတော့ဘာယူနစ်နဲ့ပြခိုင်းလဲ inch လက်မနဲ့ပြခိုင်းတယ်ဟုတ်ပြီအဲ့မှာနောက်ထပ်လိုအပ်တဲ့စွတ်ကြက်က1 meter equal to 39.4 inch လို့ပြထားတယ်ဟုတ်ပြီကျွန်မကတော့အတိုင်းပေးချက်ရေးမယ် the thickness of tissue tissue လေးရဲ့အထူ equal to 70 angstrom ပြထားဟုတ်ပြီကျွန်မတို့က angstrom ကို inches ပြောင်းချင်တယ်ဆိုတော့ဒါ right ပြောင်းလို့ရတယ်စွတ်ကြက်မရှိဘူးဒါကြောင့်မို့လို့ကျွန်မက angstrom ကိုအရင်ဘာယူနစ်တောင်မီတာပြောင်းမယ်မိခွန်းမပြီးဟာ 1 angstrom equal to ဘယ်လောက်မီတာလဲ 10 power minus 10 meter ရှိတာဆိုကျွန်မက angstrom ကိုမီတာအရင်ပြောင်းလိုက်တယ်အဲ့တော့80 into 10 power minus 10 meter ဖြစ်သွားမယ်ဟုတ်ပြီအဲ့ဒါကိုကျွန်မက standard form နဲ့ရှင်းလိုက်တော့ 7 into 10 power minus 9 meter ဖြစ်သွားမယ်ဟုတ်ပြီမီတာရပြီဆိုကျွန်မနောက်တစ်ဆင့်ဘာထပ်ပြောင်းမလဲ inches လမ်းမပြောင်းမယ်ဆိုတော့ဒီပုံစံမှာပြထားတယ်1 meter equal to 39.4 inch ရှိရနော်ဒါဆိုလို့ရှိရင် 1 meter မှာ 39.4 inch ဆီမှာကဘယ်လောက်မီတာကိုပြောင်းမှာလဲခဏက 7 into 10 power minus 9 meter ကိုပြောင်းမှာဒါဆိုရင် 39.4 inches into ဘယ်လောက်နဲ့လာမြောင်းမလဲ 7 into 10 power minus 9 နဲ့မြောင်းလိုက်တယ်အဲ့တော့မြောင်းလိုက်တော့အဖြေဒီပါထွက်သွားလဲ255.8 into 10 power minus 9 inches လို့ထွက်တယ်အဲ့ဒါကိုဆီယမက standard form ပြောင်းချင်တော့ဒီပြည့်တလုံးနဲ့ရအောင်ရွှေ့လိုက်တယ် 2. point เนาะ 758 into 10 power 3နေတသမ200ရွှေ့လိုက်တယ် 10 power 2ထွက်တယ်အဲ့ဒါနဲ့ခုနက10 power minus 9နဲ့ရှင်းလိုက်တယ်အဲ့တော့ 10 power minus 7 ကျန်အဲ့တော့2.758 into 10 power minus 7အိမ်မှာ unit ပါဖြစ်သွားပြီလေ inches ဒါဆိုမိကုံးကပြောခိုင်းတယ်เนาะပြောင်းပြောင်းခိုင်းတယ် inches ပဲ unit လို့ရပြီဟုတ်ပြီဒါဆိုရင် exercise 10เนาะနံပါတ်10ကိုပြောင်းနံပါတ်10မှာကြတော့เนาะကျွန်တော်တို့ site လေးဒီလိုက်ရှင်းပါThe size of elementary particle, အခြေခံအမှုန်လေးနော်ဘယ်တော့ကမေးလေးပြောလိုက်မယ်နော် is of the order of 10 power minus 15 meter ရှိရ nearly 2 meter လေးပါနော်အဲ့တော့ elementary particle အခြေခံအမှုန်လေးရဲ့အရွယ်စားသည့် 10 power minus 15 meter နီးပါးလောက်ရှိရပါနော်ခန့်မှန်းကြည့်တမ်းမှုမို့လို့ and the size of the universe နော်စတောလာရဲ့တမ်းမှုကတော့အရွယ်စားကတော့ is of the order of 10 power 26 meter เนาะ nearly 26 10 power 26 meter นี่บ้าแล้วရှိတယ် determine เนาะသုံးဖြတ်ပါ the ratio ratio ဆိုဘာလို့ခိုင်းတာလဲအချိုးချခိုင်းတာဘာလို့အချိုးချပြရမလဲ the size of the universe to the size of an elementary particle အဲ့တော့ universe စက်တော်လာရဲ့အရွယ်စားနဲ့ particle အခြေခံပုံလေးရဲ့အရွယ်စားနှစ်ခုကို ratio ဘာလို့ခိုင်းလဲအချိုးချခိုင်းအဲကျွန်တော်က the ratio ဆိုပြီးတော့မှအဲ့နှစ်ခုအချိုးချပြလိုက်တယ်the size of universe နဲ့ the size of particle နဲ့ဟုတ်ပြီဒါဆို universe ရဲ့အရွယ်စားတန်ဖိုးဒီ 10 power 26 meter เนาะ nearly မိသားလောက်ရှိရဲ့
15 meter. And a cool, NASA, a 2 meter, unit 10 power minus 15 about the latter mark 15, a unit of coupon like dog, and 10 power and a coupon like dog, 10 power 41 super yard. US are in nation after the dress mulu, not unit meter, it was 2 months, now we can see my unit as here, Maluro. Okay, now the fact is 11, the septic mingoli are 1 acre is equal to 43560 feet square. No, the acama lay down downtown my house. No, square. How much is it in meter square? Palina Piaviamle, meter square masuin, then move la shimle. No, Aratuga, feet square and a baby of new meter square and a piakaya. So yes, exactly, 1 feet equal to 0.305 meters. Okay, as a matter of fact, we like that 1 feet equal to 0.305 meters. As a matter of fact, feet square and a beta are the address are more. So the goes up in the tatem, like the tatem. I mean, the pass along the yardie and the pass along the tatem. There are 1 feet goal and the tatem, 0.305 meter goal and the tatem. And 1 feet square equal to 0.305 meter square. ကျွန်တော်က0.305နဲ့ခါမြောက်ထားတာနဲ့4352 ne. There are 4.052. 4.052 into 3 unit meter square. Okay, now the full exercise 12, no? The method 1 liter is equivalent to 1000 centimeter cube. 1 liter ma 1000 centimeter cube shi ye lu pi tha le. How many liters minu ko ba mi le? Liter pyan mi le. Are there in 231 inches cube, no? 231 inches cube ko ba lamma ma so lo shin 231 inches cube ma so lo shin ye, no? Ba liter blao le lu so pyo pyan mi le. Tu ye sat sat jak ya 1 inches equal to 2.54 cm. 1 inch is equal to 2.54 cm. And also unity, baju pedavile, centimeter juke pedal. Obi, Migo, the anti lines, and Maruga, how many liter loads of your litanemia? The Maruga, a good centimeter juke, a trade. Also, in Sema centimeter juke, babian diamle, liter bian diamle. Obi, a rather leposa, my pitcher, she there, 1 liter, much tongue centimeter juke will be tabida. As a maga, no mea go, liter go, lutinator, and liter go, never ten matai like that. As we, the tongue centimeter juma, blow liter le, 1 liter. Semagonaga shall we at Haraga, 1490.3 centimeter juma, so in the loudness of your own chattering, never be a share, a dugale,
အများလို့တော့နေစာကြည့်ပေါ့နော်ဒါဆိုရင် 14903 ကို10^3 ရတယ်ဟုတ်ပြီဒါဆိုရင် 14903 ကို10^3 unit ပါဆွဲထားလို့ရပြီလေလီတာရပြီအဲဆီယမကအဲ့ဒါကိုစတန်ဒတ်ဖောင်မျိုးပြောင်းချင်တယ်เนาะ 0 ရဲ့အနောက်ကတသမာကိုအရှိကင်းပြစ်တက်လာပြီးရှင်းလိုက်တယ် 1.49 နောက်ကဇီရိုလေးထက်မီးတော့เนาะအနည်းတသမာ၄ဆုံးနှစ်နေရပါလိမ့်တယ် 1.49ပြောင်းလိုက်တော့ဆီယမတန်ဖောင်ဘယ်နေနေရာရှင်းလိုက်တာလဲဆိုတော့ 3 နေရာရှင်းလိုက်တာတန်ဖောင်က 8 ကို 3 နေရာရှင်းလိုက်တာတန်ဖောင်က 3 The shortest lifetime of an elementary particle เนาะ အခြေခံအမှုန်လေးရဲ့ lifetime သက်တမ်းเนาะ အတူဆုံးသက်တမ်းလေးဒီ 10^-23 second ရှိတယ်တဲ့เนาะ and the age of universe เนาะ သက်တာဝဠာကြီးရဲ့ သက်တမ်းကတော့ 10^18 second ရှိရဲ့လို့ပြထားတယ်เนาะ fine ရှာပါ the ratio เนาะ အချိုးအစားခိုင်းနေ အဲ့ဒါက ငါတို့ရှေ့မှာ size အရွယ်အစားတွေ အချိုးအစားရဲ့ပုံစံနဲ့စင်တယ်เนาะ သူကတော့အခုလည်း အချိုးအစားခိုင်းနေ of the 2-time interval เนาะအချိန်เนาะသူရဲ့တက်တန်းအချိန်တစ်ခုဘာလို့ခိုင်းတာလဲအချိုးထားတယ်အဲ့တော့ဆင်မာတို့က the ratio of 2-time အချိန်တစ်ခုရဲ့အချိုးထားလိုက်တယ်ဆိုတော့ဆင်မာတို့ခိုင်းလို့ပဲ universe ကိုပိုင်းဝင်းမှာထားပြီးတော့เนาะအဲ့ပါတီကယ်လေးပိုင်းချင်မှာပဲထားပြီးစားလိုက်တယ် the age of universe ကိုဒီ the lifetime of particle နဲ့စားအဲ့တော့သက်တာဝဠာကြီးရဲ့တက်တန်းနေဘယ်လောက်ရှိလဲ 10^18 second ရှိတယ်ဟော 18 second ဟုတ်ပြီဒါဆိုပါတီကယ်လေးရဲ့တက်တန်းကဘယ်လောက်ရှိလဲ 10^-23 second. ဆက်ကန်းနဲ့ကြည်သွားတယ်10^-23ကိုပိုင်းဝင်ယူရှုလိုက်တယ်ဆက်တော့10^18နဲ့23နဲ့ပေါင်းလိုက်တော့ဘယ်လောက်ရလဲ10^41 ယူနစ်တက်စီရတဲ့ကြောင့်ဆက်မလို့နောက်ဆုံးဖြေမှာယူနစ်တက်စီရမလို့တော့เนาะဒါသက်ဟိုစိုက်စ်နှစ်ခုကိုနိုင်ရှင်တဲ့ပုံစံနဲ့အတူတူပဲ exercise 15 the mass of electron electron layer drag to mass term movie tingida ka mass ya tingida ka m electron layer term mu phi lo e quickly cut tha m equal to 9.1 × 10^-28 gram lo pi tha no the mass of muon muon amon le ya mass ka ro de is about 207 mE လို့ပြီးတာအဲဒီဆက်မှာတို့ကသူကတမိုးအတိအကျနဲ့မပေးဘဲနဲ့207 mE လို့ပေးရတဲ့ဆက်မှာကမ်အီးနေရာမှာသူရဲ့တမိုးလေးထမ်းဖြောက်ပေးလိုက်ရုံပဲเนาะဟုတ်ပြီ and ပြီးတော့the mass of proton ပရိုတွန်အမှုန်လေးရဲ့ mass ကိုလည်းသူကဘယ်လိုပေးလဲဆိုတော့ about 1836 mE လို့စလောက်အတိုင်းပဲပြထားတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ပုံစံအတွက်မယ် the mass of electron ပေးချက်ကလေးကူလိုက်မယ် the mass of electron mE equal to 9.1 × 10^-28 gram เนาะဟုတ်ပြီနော်သူက gram နဲ့ပေးတယ်နော် ကျွန်တော်တို့ဘာရှာမှာလဲ the mass of muon ရှာမှာ the mass of muon equal to ဘယ်လောက်ပေးထားလဲ 207 mE အဲ့တော့ဆရာမကအမီးနေရာမှာတက်မိုးစားပေးမယ် 209 × 9.1 × 10^-28 gram ဆိုပြီးတော့ထည့်ညှောက်လိုက်တယ်ဒါဆိုရင်အဲပြန်လိုက်တော့ 1883.7 ထွက်လာမယ်နောက်ကတက်တမကတက်မောင် -28 gram နဲ့ဆရာမကဘာနဲ့ပြန်ခိုင်းတာလဲပုံစံမှာ kilogram နဲ့ပြန်ခိုင်းတာဆို gram ကို kilogram ပြောင်းမယ် gram ကို kilogram ဒါသူရဲ့စက်ကြက်ဒီ 1 kilogram ဘာလို့ရှိလဲ 10^3 gram ရှိတယ်အဲ့ gram ကို kilogram ပြောင်းလာ 10^3 ပြန်ညှောက်မယ် -3 နဲ့ပြန်ညှောက်ဟုတ်ပြီဒါဆိုရင် 1883.7 ကို 10^-3 နဲ့ပြန်အဲ့ဆိုတော့ 10^-3 နဲ့ 10^-28 နဲ့ရှင်းလိုက်တော့ 10^-31 ထွက်မယ်အဲ့တော့ဆရာမက standard form ပြောင်းခြင်းတော့တက်တမကိုအရှိလေးကိုရွှေ့လိုက်တော့ 1.8837 ညမတက်တမအရှိကို 3 နေရာရွှေ့လိုက်တော့ 10^3 ဒါဆိုရင်ဆရာတို့က 10^-31 နဲ့ 10^3 နဲ့ရှင်းလိုက်တော့
10 power minus 28 kilograms ဆိုပြီးတော့ kilogram ဖြစ်သွားမယ်။နောက်တစ်ခု the mass of proton ကိုလည်းဆက်ရှာမယ်။ the mass of proton ဒီသူပုံစံမှာဘယ်လောက်လို့ပေးထားလဲ1836 mE. ဒါဆို1836 into 9.1 into 10 power minus 28 gram နဲ့ဆက်မှအတိုင်းနဲ့ညှောက်လိုက်တယ်။ညှောက်လိုက်တော့16707.6 into 10 minus 28ရမယ်။အဲ့ဒါကိုလည်းကျွန်မတို့ကတော့ကလို့ပဲ gram ကို kilogram ပြောင်းချင်တော့ 10 power minus 3နဲ့ညှောက်။နောက်လိုက်တော့ 10 power minus 28နဲ့မှ 10 power minus 3နဲ့ညှောက်ပဲ။ညှောက်လိုက် 10 power minus 31 ရမယ်။အဲ့ဒါကိုကျွန်မက standard form ပြောင်းမယ်ဆိုတော့တသမရှိ။အဲ့တော့ 7 နောက်ကတသမကို 1.16 ကြားလေးရအောင်ရှုလိုက်တယ်။ဆိုတော့ 1.67076ဒီမှာအရှိကိုတသမာ၄နေရာရှုလိုက်တဲ့အတွက်တက်မောင်4ဒါဆိုဆုံးတော့ကတက်မောင် -31 နဲ့တက်မောင် 4 နဲ့ရှင်းလိုက်တော့တက်မောင် -27 kg ဖြစ်ပါမယ်